ော်ဖီဖျော်တဲ့ဤပညာနိုင်ငံတကာစံချိန်စံညိုနဲ့ကိုက်ညီဖို့နိုင်ငံတကာမှာရင်မောင်းတန်းနိုင်ဖို့မြန်မာဘာရစ်စတာချန်ပီယံရှစ်2014ကိုရှမ်းကုန်းမှာဇွန်19ရက်နေ့ကကျင်းပခဲ့ပါတယ်။မြန်မာတွေလက်ဖက်အတွက်ကော်ဖီကိုပို့ပြီးတောက်လာကြပြီလား။ပြီးခဲ့တဲ့5နှစ်နဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်မြန်မာပြည်မှာကော်ဖီရင်ကျေးမှုလူတွေကြားထဲပြန့်နှံ့လာတာကြောင့်ကော်ဖီကိုနိုင်ငံတကာအသိအမြင်ဝန်ဆောင်မှုပေးရတဲ့အနေထားအောင်ရောက်လာတာကြောင့်ဒီပြိုင်ပွဲကျင်းပရတာလို့ပြောပါတယ်။အဲဒီရွေးချက်ကနံပါတ်1ကျွန်တော်တို့ coffee ချော်တဲ့အပိုင်းမှာမြန်မာနိုင်ငံဒီတခြားနိုင်ငံနဲ့ရင်းမောင်းတန်းနိုင်အောင်စံချိန်စံညွန်အားလုံးပြည့်ဝအောင်လို့ coffee ချော်တဲ့ခါကျရင်ဘာပြောပြောနည်းပညာမှန်ကန်မှ coffee ကောင်း quality coffee ကောင်းတစ်ခွက်ထွက်ပါတယ် GC future မြန်မာ coffee culture ဘယ်လိုဖြစ်မလဲအဲ့ဒါကိုကျွန်တော်တို့ကညှင့်တင်ပါတယ်ညှင့်တင်တဲ့အတွက်ကြောင့်လည်းဒီလိုပြိုင်ပွဲကိုကျင်းပခြင်းဖြစ်ပါတယ်မြန်မာပြည်မှာပထမဆုံးကျင်းပနေတဲ့Food and Hotel မြန်မာ2014ပြပွဲရဲ့ဒုတိယမြောက်နေ့ဖြစ်တဲ့ဇွန်19ရက်မှာ coffee ဖြောပြိုင်ပွဲကိုကျင်းပခဲ့ပြီးရန်ကုန်မြို့ကထင်ရှားတဲ့ hotel တွေနဲ့ coffee ဆိုင်တွေက coffee ဖြောသူ73ယောက်ပါဝင်ရှင်ပြိုင်ခဲ့ပါတယ်။ Champion စုနဲ့ပထမဒုတိယဆိုပြီးစု3စုကိုလည်းချီးမြှင့်ခဲ့ပါတယ်။ဆိုင်မှာ coffee ဖြောပေးရတာနဲ့ပြိုင်ပွဲအနေထားတွေမတူညီပဲကွဲပြားနေတယ်လို့ Neo Coffee ဆိုင်ကကိုကျော်စွာသိန်းကပြောပါတယ်။သူဟာပထမဆုံးချန်ပီယံစုကိုရရှိခဲ့ပေမဲ့နိုင်ငံတကာအဆင့်ပြိုင်ပွဲတွေဝင်ရောက်ဖို့အတွက်အများကြီးကြိုးစားရမယ်လို့ဆိုပါတယ်။နိုင်ငံတကာအဆင့်ဝင်တိုးဖို့ဆိုရင်တော့ကျွန်တော်ဒီတဲ့ professional ကြဖို့ကိုလိုအပ်တယ်။ကျွန်တော်ဒီနေ့မှချန်ပီယံဖြစ်ခဲ့ပေမဲ့မနေ့ပြန်တစ်ပတ်ကစပြီးတော့နောက်နေ့တရပီးတရကိုဆက်ပြီးတော့ကြိုးစားဖို့လိုအပ်တယ်လို့ကျွန်တော်သုံးသပ်တယ်ပေါ့နော်။